Tuesday Guaro Tuesday Jambahaya Ozan Tuesday Jambahaya Tuesday go bear bear near Tuesday go bear Tuesday sit out dealer Baya Tuesday Go here look at Tuesday Panadi Bada, Arinatana, come to make Lazara, Aramelo. Aragaya Duja. Kaya Duja Jambaya. Duja Jambaya. Kaya Duja. Panadi Bada Arina Dana Kamedu Misazara, the Meloku Kayatu Jain and Nile Kayatu Jago Tieni Dabo Salaman Maru Arma Yoma Maru Arma. เสียงนี้คือทุกเลยจ้ะท้องนี้นะนี่แหละแท้เอ่อๆๆๆรู้จักเราดีอ่ะเนี่ยตัดตาเอ้อล่ะดีจ้ะไอ้กายตุเสียเจ็บลงมันผิดต่ออยู่เราพอแล้วลุกๆซ่าๆเลยกายตุเสียกายตุเสียเจ็บลงมันผิดต่อ อภิโอเรบาเนี่ยเวรัญจาริอาริจาတော့กายตุเสียกินโหลเสียสิอีบาล่ะกามิรุมิสันสาราหมอบล่ะถูกต้องปานาติปาตาดาริดาดาจิโรโมโลลွယ်นี่ล่ะดาริยาตอกเสียสิโลไม่ใช่เจ้าว่าเลยไอ้ตุเสียก็ไม่กินโหลสิโลสิยังตริภังมันไม่กินมู ตริภามะเจนโลชิโลชิยังวิสัยมะเจนมูโกเสมะเจนโลชิโลชิยังวิสาวิมุตติมะทุกข์อวิสสาฤเนี่ยอวิมุตติติงขาระฤเวဖြစ်တယ်อวิสสาเนี่ยติงขาระฤเวဖြစ်တယ်အဲติงขาระฤကလွတ်ရင်လည်းဝိမုတ်တိပဲဒါလည်းติงขาระပဲသူရိုက်သူရိုက်ဆိုရင်ติงขาระပဲ กายานุปัสสนาโรโซราละติงขาระนี่นะกายกายานุปัสสีติงขาระมันผิดออกกายเล่สัจจีรอป้องไนเอรุเปยะกายบารงเล่สัจจีรอป้องไนกายานุปัสสีกายานุปัสสีอันเนเปยไลซัง เลสสาสิโรอะตังสุเรชิติพี่เว้ยเลสสาสิโรอะตังสุเรชิติพี่เว้ยสุเรชิติพี่เว้ยเอ้อมาอันเนี่ยก็พอတော့มาพอแต่ใส่แค่บาดิผิดเตรงกายตุใหญ่เดียวไม่เสร็จพูลางผิดตัวล่ะเว้ยเอ้อตะคือ อันนี้เป็นอันนี้ก็ไปเลยไปดูเลยกายก็เลสตาชิเอาป้องเลยบ่เลยก็เนื้อย่อยก็นักเอาเนื้อประจัดก็เอาเนื้อใบก็วนก็เอาเนื้อเนื้อปัดก็อะไรป้องเลยมากายะไอ้กายะโหลเรียกย่าเลยไม่มาเลยเว้ยวัดเลยเจ็ดเลยแม่เลยไอ้หลูไปเสียดีกับเพื่อนก็ปานาติบาตะเลยไอ้หลูตัดตัวขึ้นมาปานาติบาตะ เลสูเรหาโปานะขอถ้าจังอานะปานะเนี่ยมันถั่วเลวนเลนะไอ้ถั่วเลวนเลยก็เลยนึกปองน่ะเว้ยแล้วตั้วเลยลาเลยโซเรหาก็อิริยาบถปองน่ะกายะกายะอิริยาบถปองไปต่อกายะไนอิริยาบถปองต่อกายะกายานุปัสสี อันนี้เป็นสังอิริยาบถ
ေရဘောအပေါင်းဟူရဲ့သူရဲ့ရှိသည်ဖြစ်ရဲ့ရဘောအပေါင်းဟူရဲ့ရှိသည်ဒီလိုမမြန်မနဲ့ဘယ်လိုရှိရှိရောမြန်မရှိပါတော့ချိုင်းရဣရဘောသွားတာပါတော့ရတ္တာပါတော့ရိယာပါပါအိတ်တာပါတော့ရိယာပါပါဒီလေးပါးနဲ့လွဲလို့ဖြစ်ကြလားမဖြစ်ပါဘူးဗျာအဲ့ဒါကိုအေးရဖို့အပေါင်းကိုဘာခေါ်တော့ကာယကာယအဲ့လိုဒီဥမာပေါ့မဒီပဲနဲ့ကာယမန်းမတည်ဘူးအဲ့ဒါဒုရိုက်ပဲနေဒုရိုက်ပဲနေတာမဖြစ်ဘူးလားဖြစ်ပါဘူးဗျာဒီခုနဲ့တခုအတူတူပဲတတိပ္ပဒါနဲ့သူရိုက်တို့သူရိုက်တို့နဲ့ဒီကစုံလုတ်ပြေနေတာကားတဲ့တပီလုံးရှိတဲ့ကမ္ဘာအဲ့တော့မစုံနေဘူးဝိဇ္ဇာဝိမုတ်ကြီးရောဖြစ်သွားတယ်အဝိဇ္ဇာတို့ကဝိဇ္ဇာဝိမုတ်ကြီးဖြစ်သွားတယ်ဝိဇ္ဇာဝိမုတ်ကြီးဆိုကတမာတိတိတမာတင်္ဂပါကဝိဇ္ဇာမိစ္ဆာတိတိမိစ္ဆာတင်္ဂပါကအဝိဇ္ဇာကိုဝင်းနေတဲ့ကိုရှိနေတယ်အဲ့ဒါအဝိဇ္ဇာသောဇံအဝိဇ္ဇာအဝိဇ္ဇာဝိဇ္ဇာဝိဇ္ဇာကသမာဓိတိသမာဓိကပဘုမုတ်တိကယာကဒေါသတွေကလွတ်နေတယ်ကဲသမာဓိတိဆိုတာဘယ်ဘယ်မိမယောက်ျားရှိသေးတော့ရှိပါဘူးဗျာဒါကြောင့်သမာဓိတိသမာဓိတိနဲ့ဟိုအဲလို့ပြောတယ်ယောက်ျားတို့မိမတို့လည်းမရှိတော့ဘူးသူတို့မြင်နေကြားတဲ့ဟာတွေကလည်းယူပါယုံတတ္တယုံမရှိတော့လေခေါင်းတွေခြေတွေလက်တွေမဟုတ်တော့ဘူးတမာဒိဋ္ဌိတမာဒိဋ္ဌိဆိုအကုန်ဆုံးနဲ့အယံဆိုရမှာဘူးအဲ့လိုဆိုပါလို့ဆိုအဲ့ဒါမှဝိဇ္ဇာဥမုတ်ပြီဖြစ်တယ်တမာဒိဋ္ဌိဆိုလိုက်တော့ဝိဇ္ဇာအဲ့ခေါင်းတွေခြေတွေလက်တွေကလွတ်သွားတော့ဝိမုတ်တိမိမာတွေယောက်ျားတွေຍາກາດຽວແລ້ວລຸດແດ່ອັນລຸດອໍພຸດຊິນກະຕະຕິຕາມພຸດຊິນດັ່ງຄາແລ້ວຜິດຕົວແດ່ຕະຕິຕາມພຸດຊິນກະຕະຕິກະຕະຕິແວ່ກາຍານຸປະສນາຕະຕິແລ້ວຕະຕິແວ່ກາຍີແວ່ພຸດຊິນພະຍາມົນໂພດິຍາອິນກໍພຸດຊິນກໍໂພດິຍາແມ່ນຍານຫໍແດ່ดาวคือได้มาด้วยตติตมุสินมัญญังโหตะคาได้ยกออกได้มัญญังซอได้นำเเกิเลสตาโหยัตตาตัตตาโหมัญญังขอได้ไอ้นี่มัญญังก็มาตรงโหลสรอกมะเลบ้ามาญาณนี่กันนี่ไม่บ่าวล่ะညာခေါ်ပါတော့အစေတသိညာခေါ်ပါတော့ပညာရဲ့ကံဆိုရဲပါတော့ကဲစေတသိပဲစေတသိကိုပြုပြင်တတ်တော့ရောက်သင်္ခါရဖြစ်သွားတယ်အဝိဇ္ဇာဖြစ်ပြသင်္ခါရတံမပိသင်္ခရုံတိတိသင်္ခါရစုံနာအလွန်စုံနာအလွန်ပထမတန်းဖြစ်တဲ့ဟာသောဇံဝိဇ္ဇာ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 
ဝိဇ္ဇာဘူရောကြောင့်ကြောင့်ဝိဇ္ဇာဘူရောကြောင့်ကြောင့်သင်္ကတံသင်္ကတကိုသင်္ကတံသင်္ကတကိုအဘိသင်္ကရုံးတိပြုပြင်တတ်ကုန်၏အဘိသင်္ကရုံးတိပြုပြင်တတ်ကုန်၏ဣတိသတ္တမထောကြောင့်ဣတိသတ္တမထောကြောင့်သင်္ခါရသင်္ခါရသင်္ခါရတို့မြည်ကုန်၏သင်္ခါရတို့မြည်ကုန်၏အဝိဇ္ဇာပစ္စယသင်္ခါရနဲ့အတူတူပဲသင်္ကတကိုပြုပြင်လိုက်လို့သင်္ခါရဖြစ်သွားတယ်သင်္ကတဆိုတာကစိတ်စိစိတ်ယုတ်အဲ့ဒီလိုစိတ်ကိုပြုဝင်လိုက်တယ်အဲ့ဒါကြောင့်စိတ်ဓာတ်ဥပါတိစိတ်ကိုစိတ်ဟူရရှုတဲ့မပြုဝင်နဲ့အဲ့လိုအကြံမင်းညာမေးကအလွန်ကောင်းတယ်အမေရိကန်မှာသာသမီရှိတယ်အဲ့ဒါဘာတော့စိတ်ပါအဲ့ဒီစိတ်ဘယ်နဲ့နေပါလိမ့်မတော့ဟိုကြမ်းမှာကြမ်းမှာပါမလားဘာများဖြစ်နေပြတော့အဲ့ဒါဘာလို့ဒါတော့အဲ့ဒါအဝိဇ္ဇာကြောင့်ဖြစ်နေတယ်အဲ့ဒါလည်းဘယ်လိုအဲ့ဒီအတိုင်းဖြစ်နေတာပြောတာငါဖြစ်မဆိုလို့ငါမဖြစ်လို့ရှိရင်ဝိဇ္ဇာငါဖြစ်ရင်ဘာတော့အဲ့လိုဖြစ်တယ်အဲ့ဒီဟာလေးကစပြီးအဝိဇ္ဇာဖြစ်အဲ့ရကထားပြီးမျက်နာတက်ကနေသွားမျက်နာကြီးကဘာကြီးတော့ရုပ်ကြီးကိုတခါတည်းလက်နဲ့ဆက်ပြခဲနေမတိုက်ဘူးလားဘာလို့တာတော့အဲ့ဒါပြုပြင်ရတယ်ဘာမို့လို့ပြုပြင်ရသရောသင်္ကတမလားအဲတင်္ကတာမောအဝိဇ္ဇာကြောင့်ပြုပြန်လိုက်တာတင်္ခါရာကြီးဖြစ်သွားတယ်အစုံပါပါတယ်ဆိုဆုံးမှာပဲသောဇံအဝိဇ္ဇာပစ္စယတင်္ကတံအဝိဇ္ဇာပစ္စယတင်္ကတံမဘိတင်္ခရုံတိတိတင်္ခါရာမဘိတင်္ခရုံတိတိတင်္ခါရာအနေပိလိုက်စံဝိဇ္ဇာပစ္စယအာအနေပိတော့ကိုတွက်ကိုမတွက်ကြဘူးဝိဇ္ဇာပစ္စယဝိဇ္ဇာဥသောကြောင့်ကြောင့်ဝိဇ္ဇာပစ္စယဝိဇ္ဇာဥသောကြောင့်ကြောင့်သင်္ကတံသင်္ခရာတရားကိုသင်္ကတံသင်္ခရာတရားကိုမပိသင်္ခရုံးဤပြုပြင်တတ်ကုန်၏မပိသင်္ခရုံးဤပြုပြင်တတ်ကုန်၏ပြန်ပြောလိုက်သံဝိဇ္ဇာဥသောကြောင့်ကြောင့်သင်္ကတံသင်္ခရာတရားကိုမပိသင်္ခရုံးဤပြုပြင်တတ်ကုန်၏ပြုပြင်တတ်ကုန်၏ပြုပြင်တတ်ကုန်၏အဲ့အစနဲ့ဟောခေါင်းတွေတိုင်နေဘာလို့လုပ်လို့ဒါလေးအဲ့ဒါပဲလှုပ်တာကဘာတော့ရုပ်အဲရုပ်ကြီးကိုပြုပြင်လိုက်တော့ခေါင်းကြီးမရောက်ဘူးလားရောက်ပါဘူးမပြုပြင်မဲနဲ့ခေါင်းတွေဖင်နေစီရောက်ကလားရောက်ပါဘူးဒါလေးတောင်ပြောက်ပြောတယ်အနိစ္စခေါင်းဒုက္ခခေါင်းဘယ်သူကပြုပြင်တာတော့အဝိဇ္ဇာအဝိဇ္ဇာကြောင့်တင်္ခတကိုပြုပြင်တတ်တယ်အဝိဇ္ဇာကြောင့်တင်္ခတကိုပြုမယ်ဟောကကြောက်တယ်ကြောက်ခဲလို့သမာဓိတွေဘာတွေညာတွေကမပြုပြင်တော့ဘူးနိဗ္ဗာန်ဆိုတာကဒီကမာကြီးတော့ပြုပြင်နေရတယ်အကုန်ခမင်းလက်စားရတာပဲအဲ့ဒါဘာမှမသိဘူးအဝိဇ္ဇာကြောင့်တင်္ခတကိုတင်္ခတလို့ရှုလို့ပြောတယ်ဒါတင်္ခတလို့ရှုအနိစ္စသင်္ခတတော်သင်္ခတတော်မာရမိတတော်မာရမိတတော်ဓာတိဓမ္မတော်ဓာတိဓမ္မတော်သရဓမ္မတော်သရဓမ္မတော်ဓာတိဓမ္မတော်ဓာတိဓမ္မတော်အဲတော်လေးတွေလည်းမပါတယ်သင်္ခတတော်သူရန်သင်္ခတတော်သင်္ခတအားဖြင့်လေးကောင်သင်္ခတအားဖြင့်လေးကောင်အဲ့ဒီသင်္ခတတော်ဓာတိဓမ္မတော်ဓာတိဓမ္မတော်လက်လုတ်ခေလုတ်တွေကအဲ့ဒါဓာတိဓမ္မပါကောသာတိဓမ္မမြတ်တော်ခတ်တာတွေတော့နှာခေါင်းလဲချူတာတွေတော့တွေးတိုးတာတွေတော့မဖြစ်ဘူးလားဖြစ်ပါအဲ့ဒါဘာတရားတော့သာတိဓမ္မတော့ဟုတ်ကဲ့အဲ့ဒါတော်လေးတွေလည်းမပါဘူးလားပါလားပါပါဘုရားအဲ့ဒါဘာတွေတော့ဆိုမာရမိတာတော်ဘာတွေတော့ပါတာမိတာတော်အဲ့လိုပါဠိလေးကမရဘူးရအောင်လို့သင်သင်ပေးရတာသင်္ကတတော်သင်္ကတတော်မာရမိတတော်မာရမိတတော်အဲ့လိုသောဆုံနေပါဘယ်ကဲမှာဝင်းထဲမှာအိမ်ထဲမှာလူတက်ပြန်လူတွေသင်္ကတမှမသိဘူး
လူတွေယောက်ျားတွေမိန်းမတွေမှမသိတယ်ကလေးတွေမှမဲလောကီဆံလေဘောဆံလေပေါ့မြင်နေလောကုတ္တရာဟိုသွားတဲ့ရောက်တယ်လို့ရှင်းလူကျမ်းသာတွေဆိုရင်အဲ့ဒီခါကြီးမရောက်ဘူးဓာတိဓမ္မတော်ဇာအဲ့ဟောဟာကြီးနဲ့ဖုံးနေယောဂီတွေဖုံးနေရောက်ရိပ်မိတာသာတိဓမ္မတော်သာတိဓမ္မတော်သင်္ကတဓမ္မတော်သင်္ကတဓမ္မတော်သင်္ကတသင်္ကတတရားလို့ရောက်ကြလားမရောက်ဘူးကိုယ့်ကိုယ်ကိုသင်္ကတလို့မရှိဘူးအလုတ်တွေကင်တွေပဲရှောက်ရှုသင်္ကတလို့မှမရှိပဲနဲ့ဘယ်နဲ့လို့အသင်္ကတကိုရောက်မတော့ကိုယ်ကိုယ်ကြီးကဘာတရားကြီးတော့သင်္ကတတို့ကိုယ်ကိုယ်ခုတွားလာနေရှုလားတွားလာလောက်တိုင်းညဘာကြီးလို့ရှုတော့သူတွေငါတွေလူတွေဒါလေးရှုတာရှုတာကမှညာနာနုပတနာသောဇံညာနာနုပတနာညာနဲ့ရှုတာညာနဲ့ရှုတာဘုဘဝိပတနာဆိုညာနဲ့ရှုတာဒီဟာဒိဋ္ဌာနုပတနာသောတိကံသုပါဒနာဒိဋ္ဌိနဲ့ထူတာမဟုတ်ဘူးဒိဋ္ဌိနဲ့ထူတာမဟုတ်ဘူးအဲ့လိုဟာကြီးလည်းသိနေဦးမှာသိပါလားအခုဘယ်လိုထူတော့ဉာဏ်နဲ့ထူရင်တက္ကတလို့ထူနေဆိုလိုက်စမ်းစိတ်ထဲကစိတ်ထဲကထူနေတက္ကတကအဝိဇ္ဇာပြုပြင်မှသင်္ခါရဖြစ်တာသင်္ခါရကဘာတော့ဝိဇ္ဇာပြုပြင်မှသင်္ခါရပြုပြင်လိုက်တော့ဘာဖြစ်သွားတော့သင်္ခါရပါပဲကဲသင်္ခါရဖြစ်သွားတယ်ဘာကြောင့်ဖြစ်သွားတော့ဝိဇ္ဇာပြုပြင်မှသင်္ခါရအဲ့ဒါသိအောင်လုပ်ပါလို့ဆိုတာကိုယ်ကိုယ်ကိုယ်ကြီးကိုမျက်ခွက်ကြီးမျက်ခုံးကြီးမဟုတ်ဘူးသင်္ခါရမြတ်ကြီးကိုမြခုံးကိုမဆွဲရဘူးလားမျက်နာရောမသိရဘူးလားသိရပါတယ်။သွားရောမတက်ရဘူးလားတက်ရပါဘူး။အဲဘာလို့တက်ကြတော့သင်္ကတမို့လို့ဟုတ်ကလားဘာလို့သင်္ကတမို့အဲဒါမင်းတို့ရောက်ရတယ်မဟုတ်ဘူးမင်းတို့ရောက်ရတယ်ယူတယ်ဆိုရင်လည်းဘာကပြုပြင်လိုက်တာတော့အဝိဇ္ဇာကပြုပြင်လိုက်တာတင်္ကတာကြီးရဲ့နဲ့အရွယ်ရောက်ပြီဘယ်သူကပြောတဲ့ရောအဝိဇ္ဇာကပြောတာဘေးကပြောတာလဲအဝိဇ္ဇာပြောတာပဲဘလူနဲ့ဆိုတော်တယ်အဲ့ဒါဘလူတော့အဝိဇ္ဇာရောက်ဖြစ်တဲ့သင်္ခါရစကားပြောတယ်ရက်တဲ့ရွာတဲ့ပြောတဲ့စကားကြီးဟာအဲ့လိုဖုံးနေတာအဝိဇ္ဇာကကိုယ်ကိုယ်ကိုယူအဟုတ်ကြီးမှတ်တယ်တင်္ကတလို့မှတ်ကြလားဟုတ်ပါဘူးဒါတင်္ကတယုံနာကိုအဟုတ်ညာမတင်စည်းနိုင်ရတာလေစီဆရာတော်ကြီးကြီးတာအဲ့ဒါပေါ့ကိုယ်နဲ့ဇာဘုတ်တယ်လဲပုံမဲ့သင်္ကတကတင်္ကတယုံနာမယ်ဘာတော့တင်္ကတယုံနာမယ်ဓမ္မကြီးတော့ဘာတွေတော့တင်္ကတဆုံးတင်္ကတယုံနာမယ်ဒါညာနဲ့လောက်ရတာအဝိဇ္ဇာမရှိမှညာဖြစ်တော့ဘော။ကောင်းကြီးတွေကျေးကျေးလက်ကြီးတွေဘာကြီးတွေရောသင်္ခတာဘာသင်္ခတာရောယုံတာယုံသင်္ခတာဘာသင်္ခတာရောယုံသင်္ခတာညာသင်္ခတာကကျေးစိတ်စီတည်းတည်းရုပ်ကလည်းဘာတွေရောသင်္ခတာနာငါလည်းပါလေတော့သင်္ကတပါဗျာနာငောစိတ်စိတ်တိတ်ခေါ်တယ်နာငောပါခေါ်တော့စိတ်စိတ်တိတ်ခေါ်ပါဗျာရုပ်ကိုပထွေတိတော့ခေါ်တယ်ရုပ်ပါခေါ်တော့ပထွေတိတော့ခေါ်ပါဗျာကဲဘယ်မလုံးခေါင်းခေါင်းကြီးလေလားပြီးပါပါဗျာဘယ်ရောက်သွားတော့ပြုပြင်ကြကြည်လေလားပြီးပါပါဗျာဘယ်ရောက်သွားတော့အသင်္ကတဖြစ်သွားတယ်အသင်္ကတဖြစ်တော့ဝိဇ္ဇာကပြုပြင်လို့ရသေးလားရပါပါဘုရားညာကမရောက်ကြလားရောက်ကြလားမိတ်ကြီးတွေမတော်ကြီးတွေရောက်မလဲရောက်ကြလားရောက်ပါတခါတည်းကိုတော့
ရာကောင်းတဲ့ပဲပန်းကောင်းပန်းနောက်ဆန်တဝုံဝန်းနဲ့သင်္ကတအသင်္ကတမပြောနေတာကြာကြီးแต่ဘာစိတ်တွေဖြစ်တော့ကိုယ်ကိုယ်ကိုကြည့်ပါဘာစိတ်တွေဖြစ်တော့ဘာစိတ်မှဖြစ်မဖြစ်ဘူးဆိုရင်ဘာတော့အသင်္ကတအဝိဇ္ဇာကပြည့်ဝနိုင်နေလားပြည့်နေတယ်ပါဘာအဲ့ဒါလေးနဲ့တင်တော်တော်ဟန်နေပြီဆိုပေါ့သောဇာအဝိဇ္ဇာပစ္စယအဝိဇ္ဇာပစ္စယနဲ့ပြေးလိုက်စမ်းအဝိဇ္ဇာပစ္စယအဝိဇ္ဇာပစ္စယကေနာပစ္စယကေနာပစ္စယအဲ့ဒါသဘောပေါက်ကြလားတက္ကတံဆိုတာကပုဂ္ဂိုလ်ကိုယ်ကြီးစိတ်စဉ်စိတ်ယုတ်ကြီးတက္ကတံကဘာတော့စိတ်စဉ်စိတ်ယုတ်ပါဘူးကဲလူတွေရှိသေးလားရှိတော့ကဲဒါတက္ကတပဲဆိုပြီးပြီးသွားတယ်တင်္ကတဆိုတာဇာတိဇာမရနဲ့မဖြစ်ဘူးလားတင်္ကတလို့ဖြူလိုက်ရင်အပေါ်မှာဖြစ်ပြတဲ့ရောအကုန်ပြီးတယ်တင်္ကတယုံနာမှာဒီမှာတင်္ကတယုံနာကိုသောစံတင်္ကတယုံနာကိုအဟုတ်ညာမတင်စည်းနိုင်ရအဟုတ်ညာမတင်စည်းနိုင်ရဒီမိတာဘယ်တိုင်းမှာမှာဒီမိတာဘယ်တိုင်းမှာငြိမ်းပါမယ်လို့ငြိမ်းပါမယ်လို့သောဇံတေကတာဘုရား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 ဘုလေကြီးကြရောကြီးကြီးလားဘောင်းနဲ့ခြေလက်တွေကဘာတွေတော့ဘောင်းနဲ့ခြေလက်တွေကဘာတွေတော့သင်္ကတပါဘာဘာသင်္ကတတော့ရုပ်သင်္ကတပါဘယ်သူကခေါ်တော့နာနာကောင်းလို့ခြေလက်အဲ့နားလေးတင်ပထမဆုံးဖြစ်နေတယ်အဲ့ဒါကပြောတိုင်းရင်ပထမဆုံးဖြစ်ပါလေလို့ဆိုမှအဲ့ဒါကိုလွန်းလွန်သွားတော့အတိထဝန္တာခေါ်တယ်ကောင်းတယ်ကျေတယ်ဟိုနာမည်တွေမခေါ်ဘူးလားခေါ်ပါသေးတယ်မပေါ်တော့ကိုတုတ်တော့မခေါ်ဘူးလားခေါ်ပါသေးတယ်အဲ့ဒါဘာတွေတော့နာနာနဲ့ဘာကိုခေါ်တာတော့သင်္ကတရဲ့ရုပ်ကိုခေါ်တာအဲဟိုရုပ်ကသင်္ကတရောက်ကလားစိတ်ထဲမှာသင်္ကတမရောက်ဘူးနာမည်တည်းပဲရောက်နေစိတ်ကဘယ်ရောက်နေတော့နာမည်တည်းရောက်ပါသင်္ကတရောက်ကလားရောက်ပါဘူးခဲ့သင်္ကတမရောက်တော့ဘယ်နဲ့နိဗ္ဗာန်ရောက်ပါမလို့စိတ်ကဘာတွေလွှမ်းမိုးနေတော့နာမည်တွေလွှမ်းမိုးအဲအဲ့ဒီဟာလေးသိအောင်သားတွေမဒီပဲနဲ့ကိုလိုက်ပြီးတရားတွေလိုက်ရှာတယ်ဘယ်နဲ့လဲသင်္ကတယုံနာမှ꽌ပလားသာသမီးဆိုပါတော့သင်္ကတနာမည်ခေါ်တယ်လေရုပ်ကိုနာမည်ကခေါ်လိုက်တယ်လေဟုတ်ကဲ့လားနာမည်ဆိုတာကนานแลนานใหญ่นามแล้วว่าบ่าร้องเออเนี่ยนาเนี่ยบ่าใหญ่ต้องนานใหญ่ยุ่งใหญ่เออนานใหญ่กันใหญ่ท้อดละลูรคุ้ยเนี่ยบ่าใหญ่ต้องกันใหญ่ครับเอออะไรก็โหล่ะเอกตะสว่ายุ่งนานขอเด้ไอ้ตังกระโกอ่มเลยล่ะอ่ม
ုံးတယ်ကိုယ့်ကိုယ်ကိုကြည့်ပါရွာတဲ့ပြည်ထဲမှာကြည့်ပါသင်္ကတရောင်းပေါ်ရဲ့လားသင်္ကတဆိုဘာပေါ်မှပေါ်တော့ရုပ်နာရုပ်နာစိတ်စိတ်စိတ်ပေါ်မှသင်္ကတပေါ်တယ်သင်္ကတဆိုဘာခေါ်တော့စိတ်စိတ်စိတ်အဲရုပ်သိစေစေယုံနာကိုဘာခေါ်တော့ဆိုမှာသင်္ကတခေါ်တယ်အဲ့လိုသိပဲပြီးတော့သိစေစေကိုယုတ်ကိုမခွေးလို့မခေါ်ဘူးလားယုတ်မရှိယုတ်မရှိဘဲနဲ့မခွေးလို့ခေါ်လို့ဖြစ်မလားမဖြစ်ပါဘူးခင်ဗျာအဲ့လိုလေခရုစားဥမာပေါ့ကိုယ်ကကဘာမှမဟုတ်ဘူးဒါသင်္ကတပဲလို့သိလိုက်လို့ပြင်တာအတင်္ကတရောက်သွားတာသင်္ကတမှသိရင်လေအဲ့ဒါလေးနှစ်ခုခရုလိုက်ပါတခြားပဲဟိုဝိုးဝလန်လန်ကြီးသွားသွားလို့အရေးအယောင်မောင်းတန်းလေအေးရောင်းပါပါလေနေနဲ့နုညာလာစွာနေနဲ့နုညာလာစွာရုပ်တော်မှာရုပ်တော်မှာရှင်းပြဓာတ်စုပေါ်အောင်ပြုရှင်းပြဓာတ်စုပေါ်အောင်ပြုအဲ့ဒါရှင်းပြရောယောဂီတွေကလောက်ထားတာအနတ်နဲ့မရှိဘူးလားရှိပါပါဗျာအနတ်နဲ့ပါတယ်တော့ရုပ်တော်ရုပ်တော်အဲ့ဒါပြစ်စုံပါမြင်ကြစာရှိမြင်ကြပါသည်ကြံသိသမျှကြံသိသမျှသင်္ခါရကသင်္ခါရကအနိမိတ်တအနိမိတ်တအနိစ္စဧကံဒုက္ခမှန်သည်အနိစ္စဧကံဒုက္ခမှန်သည်ပိစ္ဆုတ်ပံကိုယုံ nant ပြောရပိစ္ဆုတ်ပံကိုယုံ nant ပြောရပိစ္ဆုတ်ပံလေတဲ့ပိစ္ဆုတ်ပံသိပလားသိပါဘူးဉာဏ်တွေကဒီတဲ့ဝိပဿနာဉာဏ်တွေကဘဝအញ្ញံရောဉာဏ်ကိလေသာဉာဏ်ကိလေသာကတော့အလွန်ဉာဏ်ပေါ်တယ်ဘလိုလောက်လိုက်ဒီလိုလောက်လိုက်ညကိလေသာမရှိဘူးဉာဏ်ကြတော့မရှိတော့ဘူးဘယ်ရောက်ကုန်လို့ဆိုပျောက်ကုန်အဲပျောက်တာဘလူကြောင့်ပျောက်ကုန်ဆိုအဝိဇ္ဇာအဝိဇ္ဇာတဏှာဝတေနာဆိုသံဝတေနာဝတေနာဒွေးမူလာနိဒွေးမူလာနိအဝိဇ္ဇာတဏှာဝတေနာဝိဇ္ဇာတဏှာဝတေနာအဝိဇ္ဇာတဏှာဤသွားဖြင့်ဝိဇ္ဇာတဏှာဤသွားဖြင့်မူလနှင့်အရင်မြတ်တော်သည်မူလနှင့်အရင်မြတ်တော်သည်အကြောင်းခံတော်သည်ဒွေနှစ်ပါးတော်သည်ဒွေနှစ်ပါးတော်သည်အဲ့ဒါအဝိဇ္ဇာတဏှာကိုအဝိဇ္ဇာတဏှာကိုတင်္ခတပေါ်မှအတင်္ခတပေါ်မှကုန်သွားတယ်တင်္ကဒါကအရင်ပေါ်ရတယ်။တင်္ကဒါကစိတ်စီစိတ်ယုတ်တင်္ကဒါပါတော့စိတ်စီစိတ်ယုတ်ဒီကိုကောင်းကြီးပါကြီးတော့စိတ်စီစိတ်ယုတ်ပဲဒီကိုကောင်းကြီးပါကြီးတော့စိတ်စီစိတ်ယုတ်ပါအဲ့ဒါကြီးကိုပြုတ်ပြင်လိုက်တော့သင်္ခါရဖြစ်သွားတော့ဗောစေစေစေယုတ်ကအယောကံယုတ်ပြီးမဟုတ်ဘူးလားစေစေစေယုတ်ကပြင်ဆက်ခံတာစေစေစေယုတ်ကဘာလို့ပြင်ဆက်ခံတာအဲစေစေစေယုတ်ကိုအဝိဇ္ဇာတဏှာတို့နဲ့ခရုဆိုင်တော့စေစေစေယုတ်ကအရင်ယုတ်မူလယုတ်အယောယုတ်အယောယောက်သာသိပလားအဲ့ဒါကိုအဝိဇ္ဇာနဲ့သင်္ခါရကပြုတ်ပြင်လိုက်တဲ့ခါကျတော့ပရိစ္ဆသမုပ္ပါဖြစ်သွားစိတ်ယုတ်ဖြစ်သွားဘာယုတ်ဖြစ်သွားစိတ်ယုတ်ဖြစ်သွားအရင်တင်္ကတကဘာယုတ်တုံးဆိုတော့ဇီဝယုတ်ဘာယုတ်တုံးဇီဝယုတ်ပါဘုရားအယောယုတ်အယောမိမ့်မလာအဲ့ဒါပြောတာမိစ္ဆာကောင်ဒုက္ခကောင်ပါတခါကဲမြင်ပြီတရားကမျက်စိတွေမျက်နာတွေကဟိုအဝိဇ္ဇာတဏှာကလာတဲ့ဟာကြီးသင်္ကတယုံနာသင်္ကတဆိုတာရိပ်မိဗလား
อวิชชาปิสยาติงคาราဆိုတာကติงคาระဖြစ်လာဟုတ်ကဲ့လားမှန်ပါဘူးအရင်ကပါတော့အဲ့ဒီติงคตะကိုလည်းငါလို့မှတ်နေဟုတ်ကဲ့လားမှန်ပါဘူးအဲ့ဒီအဝိชชาปิสยาติงคาราစက်ရုပ်ကိုလည်းမှန်ပါဘူးငါနဲ့ငါဖြစ်မနေဘူးလားဖြစ်ပါတယ်အဲဒါကြောင့်အဲ့လိုဟာကိုအဲ့ဒီလိုပြောရတရားဆိုတာခွဲရတာခွဲလို့ညံကောင်းသွားလို့ကွဲသွားပြီလို့ရှိလို့ရှိရင်အရသွားတာပဲငါနဲ့ငါမှသိပလားသိပါရဲ့ငါပေါ်မှာငါလဲနေတယ်ဆိုတာလည်းသိပလားသိပါရဲ့ပြိဋ္ဌာန်သမုဒ္ဒါကငါလဲတာဟုတ်ကဲ့လားမှန်ပါဗျာတင်ကတနဲ့တင်ခါရနဲ့အဲ့လိုကွဲရင်ကိုပဲပထမတန်းဖြစ်နေပြီတင်ခါရဖြစ်လို့ရှိရင်အဝိဇ္ဇာကြောက်ပါလေအဝိဇ္ဇာဖြစ်เสียတင်ခါရဖြစ်เสียအဲ့ဒါဘာရုပ်တော့စဲရုပ်အဲအဲ့ဒါဘာဘူးလို့အဲ့လိုအဝိဇ္ဇာဖြစ်ရတော့တင်ခါရဖြစ်ရတော့တင်ကတယုံနာဟုတ်ကဲ့လားတင်ကတယုံနာကဘာရုပ်တော့โยมเออโยมธีวะยุคขอเด้งาปอมางาตัดนี่ได้ล่ะงางานงาหอกล่ะอะยังงาก็ตะกะตะยุคนั้นแหละหลูป้ออ่าไอ้งาปอมาอวิชชาก็ตัดตินคาระผิดตัวเลยไอ้ตินคาระไม่ผิดขึ้นน่ะตินคตะเนี่ยအဲ့လိုလူရှိမှဩတင်ခါရတင်ခတကိုပြုပြင်တာကိုသိပြီဗလားသိပါပါစိတ်စေစိတ်ရုပ်ဆိုတာကသူ့ဟာနဲ့သူဖြစ်နေတဲ့ဟာလေပရမတ်တေဟုတ်လားမှန်ပါဗျာအဝိဇ္ဇာဆိုတော့ပြင်းညာဖြစ်သွားတယ်ဘယ်ပဝန်းကျင်ကိုအတိမှားတယ်ရုပ်နာကိုအတိမှားတာပေါ့ယောက်ကပထွေတည်တော့အာဟိုယူပါယုံတတ္တယုံတွေကမာနေတော့အဲ့ဒါတွေကိုအတူမှားသွားတယ်အဲ့ဒါဝိဇ္ဇာအဲ့ဒါပြုပြန်လိုက်တော့အဝိဇ္ဇာပြစ်เสียသင်္ခါရဖြစ်သွားတယ်ဘာလို့ပြုပြန်အဝိဇ္ဇာပြစ်เสียသင်္ခတံမပိသင်္ခရွန်တီတီအမိသင်္ခရွန်တီသင်္ခါရသင်္ခါရအဲ့ဒါဝိဇ္ဇာပြစ်เสียသင်္ခါရဆိုတာဘာတော့ဆိုတော့ကုသိုလ်အကုသိုလ်ဖြစ်သွား။သင်္ခါရဆိုတာဘာဖြစ်သွားလဲ။ကုသိုလ်အကုသိုလ်ဖြစ်သွား။ကုသိုလ်အကုသိုလ်ဆိုတာဘာတွေတော့ဆိုတော့ကံဖြစ်သွား။ဘာဖြစ်သွားလဲ။ကံဖြစ်သွားတယ်။အဲကံဖြစ်သွားတယ်။ကံဖြစ်သွားမှာကိုဝိညာဉ်ဏ်ရုပ်သွားလာတာပေါ့။မဟုတ်ဘူးလား။မှန်ပါဗျာ။အဲဒီကံမဖြစ်ဘူးဆိုတဲ့ဟာကဘယ်ဟာတော့ဆိုတော့မဉ္ဇဏ်ကဘုံဉ္ဇဏ်ကမဉ္ဇဏ်ဘုံဉ္ဇဏ်ကမဉ္ဇဏ်ဘုံဉ္ဇဏ်မှာလည်းမလေးပါးရှိတယ်မို့လားပြောပါဦးထိုလိုက်စမ်းမလေးပါအဲဒီမဲ့လို့ဆိုရင်လည်းကကိလေသာမပါဘူးလူတွေမိန်းမတွေယောက်ျားတွေမပါတော့မဲ့ဆိုရင်တင်ကတပြုပြင်လိုက်တော့တင်ခါရမဟုတ်တော့ဘူးအဲဒီတင်ကတကိုပြုပြင်ကိုသူကမခံတော့ဘူးရဲ့မိလားမှန်ပါပါသူကအသင်္ကတဖြစ်နေဘာလို့အသင်္ကတအကတိတင်္ကတဖြစ်တော့လောကုတ္တရာမဖြစ်ဘူးလားဖြစ်ပါတယ်အဲမတိဟဘုရားနိဗ္ဗာန်တရားကိုရပါလို့ဤအရှင်ဘုရားလို့ဆိုတာအဲ့လိုကမှပထမဆုံးရတယ်ရပုံလေးကိုရိပ်မိဗလားမရှိပါဘူးမပြုတ်ပြန်တော့ဘူးလေအဝိဇ္ဇာကဓမ္မကြီးတို့စိတ်ကိုဖြစ်တာစိတ်မှာဖြစ်နေပါပြုတ်ပြန်လိုက်တော့စိတ်ကဖြစ်တာပေါ့ငါသားလေးငါသူလေးဘာလေးညာလေးဟင်းချက်ကလေးမင်းချက်ကလေးဘူးရောက်ခဲဘာလေးနဲ့ဟိုရောက်သူရောက်ပေါ့အဲ့ဒါလေးဖြစ်တာလေးဘာလေးတော့သင်္ကတကိုပြုတ်ပြန်လိုက်တော့ဖြစ်နေတယ်သင်္ခါရလေဘာကိုပြုတ်ပြန်လိုက်တော့ဖြစ်တယ်အဲသင်္ကတကိုပြုတ်ပြန်လိုက်လို့ဖြစ်နေတဲ့ဟာတွေကသင်္ခါရဆိုတယ်။သင်္ကတကိုမပြုတ်ပြန်ဘူးတဲ့အဝိဇ္ဇာမရှိဘူးမပြုတ်ပြန်တော့ဘူးဆိုတော့ပြုတ်ပြန်လို့ဖြစ်သေးလား။ဖြစ်တော့ပါဘူး။အဲ့ဒါဘာခေါ်တော့။အဲသင်္ကတယုံနံကိုညာတင်စီမှအသင်္ကတကိုတခါတည်းတန်ရောက်တယ်။
ကိုယ်ကိုယ်ကိုကြည့်ပါသားမို့သူတို့ကပြောလို့မဟုတ်ပါဘူးကိုယ်ကိုအဲ့လိုကြည့်ပါအဲ့ဒီအဝိဇ္ဇာပစ္စယသင်္ကတံမပိသံခရုံးတိတိသင်္ခါရာကိုကြည့်ပြီးတော့အဝိဇ္ဇာပစ္စယသင်္ခါရာပရိစ္ဆာသမုပ္ပါဖြစ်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 ခြင်းရဲ့အကြောင်းပေါ့အဝိဇ္ဇာတဏဝတေနတွဲမူလာနေဆိုတာကလည်းအဲ့ဒီအဝိဇ္ဇာပဲတဏှာနဲ့ပြည့်ဝတော့သင်္ကတကိုစိတ်နော်အဲ့ဒီအဝိဇ္ဇာတဏှာပါလို့ရှင်အပြည့်ဝခံရပြီအပြည့်ဝခံရလို့ရှင်သင်္ခါရဖြစ်ပြီသိမိလားမှန်ပါဗျာအပြည့်ဝမခံဘူးဟဲ့လို့ပြောလိုက်လို့ရှင်အဲ့ဒါနိဗ္ဗာန်ရောက်နေပြီအခုကဘာပြုပြင်နေသရုံဘာစိတ်တွေဖြစ်နေသရုံကိုယ့်ကိုယ်ကိုကြည့်ပါဝိဇ္ဇာတွေဖြစ်နေဝိဇ္ဇာဝိမုတ်တိဖြစ်ဘာပြည့်နေတော့ကိုယ့်ကိုယ်ကိုကြည့်ကိုယ့်ကိုယ်ကိုဘယူဆိုင်ကိုယ့်ကိုယ်ကိုကိုပြောနေတယ်အဲ့လိုမှမကြီးဩကြီးတွေရောသွားပြီးမိတွေသားတွေသွားမလုပ်လိုက်နဲ့ဒါတင်ခတတွေနာမည်တွေယုံနာနေမဟုတ်လားမှန်ပါဗျာမလုပ်ဖက်နေတာနဲ့လုပ်နေတာနဲ့ဘယ်လိုထူတော့လုပ်နေတာကသင်္ခါရဖြစ်တယ်လုပ်နေတာဘာဖြစ်တော့မလုတ်ဖက်နေတာကဘာဖြစ်တော့လုံနေရင်လည်းကံမဖြစ်ဘူးလားဖြစ်ပါရဲ့ဗျာလုတ်ထင်တာကဘာတော့လုတ်တာကဘာတော့ကံပါပါအဲအဲ့လိုလေဝိပဿနာဆရာဆိုစိတ်စီဆက်ဆက်ကလေးဓမ္မတရားဟောတဲ့ဆရာလည်းပထမတန်းစိတ်စီဆက်ဆက်ကလေးမြတ်စွာဘုရားကလည်းစိတ်စီဆက်ဆက်ကလေးဟုတ်ကဲ့လားတဲ့ကြီးတော့မရှိတာဘူးလေချမ်းတယ်တော့မင်းတုံလိုက်ဒါပြီးသွားတာပဲမဟုတ်ဘူးလားမှန်ပါဗျာကျေချိုးတယ်တုံးခုံတယ်ပြီးသွားမှာပြီးလေတာရှိသေးလားပြီးသွားပါဘူးအဲ့ညာပါသလားမှန်ပါဗျာဒကာကြီးတော့အဝါပြုရင်တုံးခုံလိုက်ပြီးသွားတာပဲမဟုတ်ဘူးလားမှန်ပါဗျာတုံးမခုံလို့တကမာကြီးတွေတကကြီးတွေတုံးတာခုံလိုက်မရှိတော့ဘူးတုံးနဲ့ဒီတုံးနဲ့ခုံထားလိုက်ကာဝါနဲ့ခုံထားခုံဆင်းလိုက်မရှိတော့ဘူးတုံးခုံစေခအဲ့ဒါမျိုးမဟုတ်ဘူးဒီမိအောင်ပြောနေတာညံ့နေညံ့နေအဝိဇ္ဇာပစ္စယသင်္ခတံမပိသင်္ခရုံးတိတိသင်္ခါရာဆိုရစမ်းဝိဇ္ဇာပစ္စယသင်္ခါရာတိတိသင်္ခါရာအဝိဇ္ဇာပစ္စယသင်္ခတံဝိဇ္ဇာပစ္စယသင်္ခါရာမပိသင်္ခရုံးတိတိသင်္ခါရာမပိသင်္ခရုံးတိတိသင်္ခါရာအဲ့ဒါရဲ့အဓိပ္ပာယ်အဲ့ဒါရဲ့အဓိပ္ပာယ်ဝိဇ္ဇာဝိမုတ်တိရောဖြစ်ပုံအဝိဇ္ဇာပစ္စယသင်္ခါရာဖြစ်ပုံသင်္ခါရာကိုဘယ်သူကပြုပြင်ပုံသင်္ခါရဆိုတာကသင်္ခတပြုဝင်လိုက်တော့သင်္ခါရဖြစ်လာပုံအဲ့ဒီစိတ်စေစိတ်ရုပ်ကိုမတိနေမဲဒါသင်္ခတကိုတိနေတာဒါမနဲ့နဲ့နဲ့ဒါဒီလိုပဲကိုယ်ကိုယ်ကိုစိတ်မရှိဘူးလားရှိပါရဲ့ဗျာစိတ်မရှိဘူးလားရှိပါရဲ့ဗျာရုပ်မရှိဘူးလားရှိပါရဲ့ဗျာအဲ့ဒါမှတ်သားစိတ်စေစေရုပ်စိတ်စေစေရုပ်သင်္ကတစိတ်စေစေရုပ်သင်္ကတအဲ့လိုဆိုလို့ရှင်ဘာမှမဖြစ်ဘူးအဝိဇ္ဇာကမပြည့်ပြင်လိုက်နဲ့ပြည့်ပြင်လိုက်ရင်တော့ဟာဘုံရုပ်ဒီရုပ်ရောက်ပြီစိတ်စေစေရုပ်သောဇံစိတ်စေစေရုပ်အဲ့ဒါပါတော့အဲ့လိုသိုးစုံနေ
ိတ်စေစေယုံသင်္ကတာသင်္ကတာတော့သင်္ကတာတော့မာဒမိတာတော့မာဒမိတာတော့ဓာတိဓမ္မတော့ဓာတိဓမ္မတော့ဆရာဓမ္မတော့ဆရာဓမ္မတော့ญาติဓမ္မတော့ญาติဓမ္မတော့မရဏဓမ္မတော့မရဏဓမ္မတော့သောကပတိ देव ဒုက္ခဒေါမနသူပါယတာတော့သောကပတိ देव ဒုက္ခဒေါမနသူပါယတာတော့ဧဝံဤသောဧဝံဤသောတတ္တပါရှုအပ်ကုန်၏တတ္တပါရှုအပ်ကုန်၏အဲပါဠိကအဲ့လိုသင်နိုင်ပြီးသွားတာပဲအဲ့လိုရှိအဲ့ဒါသင်္ကတတော်လို့ရှိပါမယ်လူတွေယောက်ျားတွေမျိုးတွေရွာတွေမဟုတ်ဘူးနော်မှန်ပါဗျာအဲ့ဒါတလုံးနဲ့ကိုပြီးသွားတယ်မြစ်ချင်းပြီးဒီကမာကြီးတို့ငပိမပါဘဲနဲ့ဓမ္မစာလို့ကောင်းမလားကောင်းပါဘူးအဲငပိနဲ့အလုံးတူတယ်တရားသင်္ကတတရားဆိုအဲ့လိုတက်ရှုလိုက်အကုန်နိဗ္ဗာန်ရောက်ကုန်သင်္ကတတရားမပြုပြင်နဲ့သင်္ကတကိုယ်သာပြုပြင်ပါသင်္ကတကိုယ်သာပြုပြင်ပါသင်္ခါရဟာဖြစ်သည်သင်္ခါရဟာဖြစ်သည်သင်္ခါရသာဖြစ်လိုက်ပါသင်္ခါရသာဖြစ်လိုက်ပါဝิญဉဏ်ယုတ်ဖြစ်သည်ဝิญဉဏ်ယုတ်ဖြစ်သည်သာဖြစ်တဲ့လမ်းပေါ့မဖြစ်တဲ့လမ်းကသင်္ကတဝေဒာမပြုခင်ပါသင်္ကတဝေဒာမပြုခင်ပါသင်္ခါရဟာမဖြစ်သတည်းသင်္ခါရဟာမဖြစ်သတည်းသင်္ခါရသာမဖြစ်ပါသင်္ခါရသာမဖြစ်ပါဘုညာဏယောက်ဟာမဖြစ်သတည်းဘုညာဏယောက်ဟာမဖြစ်သတည်းအဲ့လိုဉာဏ်နေထုတ်ဉာဏ်နေထုတ်သင်္ကတဝေဒာမပြုခင်လိုက်လို့ရှိရင်သင်္ခါရမဖြစ်တော့ဘူးသင်္ခါရသာကုသိုလ်ကံအကုသိုလ်ကံကံကိုခေါ်တယ်ကုသိုလ်ကံအကုသိုလ်ကံဆိုဘယ်ကဖြစ်တုံးဆိုမနောကံမနတာစေပဒုထေနာဘာတတိဝါသရောတိဝါတဲ့မနောကတခါတဲ့ဒေါသထွက်တဲ့မနောကြီးပေါ့အဲ့ဒါနဲ့ပြည့်ရင်ပြုတ်ရင်တဲ့လောက်ရင်တခါတဲ့လဲပိန်နောက်ကနွားချရာနောက်လဲပိန်လာလိုက်တယ်လို့တဲ့အဲ့ဒီဒုက္ခတွေလိုက်တယ်အဲ့လိုမလောက်ရင်မလိုက်တော့ဘူးဆိုအဲ့ဒီဘဒုထာမဖြစ်တော့ဘူးသင်္ကတသိရင်ဘဒုထာဖြစ်သေးလားဖြစ်ပါပါဘုရားကလေးလေးထော်နေတယ်သင်္ကတမှန်းပြီးတော့ဘဒုထာဖြစ်သေးလားဖြစ်ပါပါဘုရားတခိုးကလည်းသင်္ကတမဟုတ်ဘူးလားမှန်ပါပါခိုးကျင်တာဘာတော့ဖြစ်ပါပါဘုရားခိုးလိုက်တာပါတော့ပါပါပါခိုးတဲ့ဝိပ္ပကြီးကပါတော့ပါပါပါအဲဝိပ္ပကဝစီပြနေတာပဲအဲ့ဒါအဝိဇ္ဇာပြည့်စရာကြောင့်ကိလေသာကြောင့်ပေါ့ကိလေသာမဖြစ်ရင်တခိုးရှိသေးလားပါပါပါအဲ့လိုတက္ကရာကတော့ဂူးဆိုင်တက္ကရာသာရှိတက်မြားတွေအကုန်ပြီးကျင်းပြီလားကျင်းပြီပါသင်္ကတကဘယ်ဘယ်သူရှုတရုံအဲသင်္ကတတော်လို့ဆိုတာကတော်လေးတွေပါတယ်ဖရာရှုလေဖရာကမှဒီလိုဟာမျိုးကက်ကက်တက်ရှုတယ်ဒကမာကြီးတို့ရှုဘူးလားသင်္ကတတို့ရှုပဲသင်္ကတလို့ရှုစိတ်စေစိတ်ဟာသင်္ကတအဲသင်္ကတမရှိရင်အသင်္ကတပေါ့အဝိဇ္ဇာကမပြုပြင်တော့ဘူးဝိဇ္ဇာဖြစ်သွားပြီလေအဝိဇ္ဇာကဘာဖြစ်သွားတော့ဝိဇ္ဇာကတော့ဝိဇ္ဇာကတော့ဝိဇ္ဇာကတ္တဝိဇ္ဇာကတ္တအဝိဇ္ဇာရှိသောပုဂ္ဂိုလ်အာဝိဇ္ဇာရှိသောပုဂ္ဂိုလ်အာဝိဇ္ဇာဖြစ်သောပုဂ္ဂိုလ်အာဝိဇ္ဇာဖြစ်သောပုဂ္ဂိုလ်အာအဲအဝိဇ္ဇာကတ္တမဟုတ်ဘူးဝိဇ္ဇာကတ္တဖြစ်သွားပြီဟုတ်ကဲ့လားမှန်ပါဘုရားဝိဇ္ဇတုနောဝိဇ္ဇတုနောဉာဏ်ရှိသောပုဂ္ဂိုလ်အာဉာဏ်ရှိသောပုဂ္ဂိုလ်အာအဲတမာဒိဋ္ဌိတမာဒိဋ္ဌိသည်တမာဒိဋ္ဌိတမာဒိဋ္ဌိသည်ဘောဟောတိလောက်ဤဘောဟောတိလောက်ဤပြည့်စုံလုံလောက်ဤပြည့်စုံလုံလောက်ဤအဲတမာဒိဋ္ဌိဖြစ်သွားတယ်ဒီခါတည်းကိုပထမတန်းဓမ္မကြီးကအများကြီးလို့မဟုတ်ဘူးတရားစွာနားကောင်းလို့နားတာမဟုတ်ဘူးသိအောင်ပြည့်လည်တာမဖြစ်အောင်ပြည့်ကြံနိုင်အောင်အဲ့လိုနားရတာသင်္ကတဆိုလိုက်လို့ရှင်ပြည့်ကြံပြီးသားဖြစ်သွားတယ်ဘုန်းကြီးအိုကြီးရှိသေးလားရှိပါပါဘုရားသင်္ကတကြီးပဲမဲကြီးအိုကြီးရောရှိသေးလားရှိပါပါဘုရားသင်္ကတကြီးပဲအဲသင်္ကတချုပ်ရင်ဘယ်ရောက်သွားတော့ရှိပါပါဘုရားအဲကုတ်ကူကြီးကိုလည်းသင်္ကတကြီးလို့ချူ
မိမကြီးယောက်ျားကြီးတော့ဟိုလောက်ပြီးတော့စိတ်ထဲဖြစ်ပြီးဆိုလို့ပြန်ပြင်လိုက်လို့သင်္ခါရဖြစ်တာတဲ့ဖြစ်ပြီးဆိုတော့ဘာဘူးလို့ဖြစ်တာတော့အဲအဝိဇ္ဇာနဲ့တဏှာကြောင့်ဥပါဒံကြောင့်ပေါ့ဝိဇ္ဇာတဏှာဥပါဒံကြောင့်တခါလဲဖြစ်တာကြီးဖြစ်သွားတယ်ဖြစ်ရင်ဘာကြီးတော့သင်္ခါရကြီးသင်္ခါရကြီးကဘာကိုပြုပြင်လိုက်လို့တော့အဲသင်္ခါရကြီးကိုမပြုပြင်မနေရင်ဒီသင်္ခါရကြီးကဘယ်နဲ့နေတော့အဲအသင်္ခါရကကိုယ်စိတ်ကိုယ်ထဲမှာပြည့်တတာမဖြစ်ဘူးဖြစ်တဲ့ကကိုယ်ကိုယ်ကိုသိရတယ်ပြည့်တတာဖြစ်တဲ့ဆိုတာဘာဖြစ်တာတော့ကဲသင်္ခါရဖြစ်တာပါပဲပဲဝိရဒါဖြစ်တဲ့ဆိုအကုသိုလ်လည်းပါတာပေါ့မပါဘူးလားပါပါဘူးအကုသိုလ်ကသင်္ခါရလားသင်္ခါရပါလားဘာကြောင့်သင်္ခါရဖြစ်သရောဝိရဒါဝိရဒါအဲ့နားလေတယ်အဲ့နားလေတယ်ပထမဆုံးဖြစ်နေတာကိုယ့်ကိုယ်ကိုစင်ကြင်တတ်ဖို့သင်္ကတဆိုတော့လေကိုယ့်ကိုယ်ကိုကြီးလေရှိသေးလားရှိပါဘူးဗျာအဲ့လိုသင်္ကတသင်္ကတနဲ့အဲ့လိုဆောဆိုသွားသင်္ကတယုတ်နံကိုသင်္ကတယုတ်နံကိုအဟုတ်ညာမတင်စည်းနိုင်ရအဟုတ်ညာမတင်စည်းနိုင်ရအဲညာနဲ့အဲ့ဒါတင်စည်းလိုက်ကြခေါ်တယ်လေဒီပြတော့မတင်စည်းနိုင်တာကိုပြတင်စည်းလိုက်တာအဝိဇ္ဇာပစ္စယသစ္စာကအဲ့ဒါနဲ့တော့ဖျားဖြစ်သေးတယ်ဟုတ်ကဲ့လားမှန်ပါဗျာခရုဆိုင်နော်မှန်ပါဗျာအဝိဇ္ဇာကြောင့်သင်္ခါရဖြစ်ကြတယ်ဖြစ်လို့ရှိရင်ဘာတွေတော့ဥသောသင်္ခါရပဲဖြစ်တယ်ပြည့်ရင်ဘာဖြစ်တော့မဖြစ်ရင်ဘာဖြစ်တော့အာသီကတာအာသီကတာနိဗ္ဗာန်မဖြစ်တဲ့စိတ်စစ်စစ်ယုတ်ကဘာတရားတော့နိဗ္ဗာန်ကဘာတရားတော့အာသီကတာတဝါယူကနိဗ္ဗာန်ရောက်ချင်တာအဲ့ဒါစိတ်စစ်ယုတ်ကသင်္ကတတရားသမင်းချက်တဲ့ပြည့်ပြင်မူလားပြည့်ပါဘူးနိဗ္ဗာန်ကြဘာလို့မဲဟာဟိုတို့ရွာမှာဘာတွေဖြစ်တဲ့ညာတွေဖြစ်တဲ့ဘာတွေစိတ်တွေမပူဘူးလားပူလားပူပါဗျာအဲ့ဒါဘာဘူးလို့ပူတော့သင်္ခါရတရားသင်္ခါရတရားဆိုတာပူရဲ့နိဗ္ဗာန်ဆိုတာပူသေးလားပူပါဘူးဘယ်မှာရှိရောနိဗ္ဗာန်ကကိုယ်ဝင်းနဲ့မပူတာနိဗ္ဗာန်ကြီးပေါ့ကိုယ်ဝင်းနဲ့မှမပူတာပါတော့ကိုယ်ဝင်းနဲ့မှပူတာကဘာတော့သင်္ခါရတရားအဲ့ဒါပဲကိုယ်ဝင်းနဲ့မှຢາກမလို့မဖြစ်ဘူးဘာတရားတော့သင်္ခါရတရားဖြစ်တယ်ဗာတရားတော့သင်္ခါရတရားသင်္ခါရတရားတွေပဲတရားကဖြစ်ပြီးပြတ်သွားတာပဲမဟုတ်လားဟုတ်ပါဘူးဟောကမဖြစ်တော့မပြတ်တော့ဘူးအဲ့လိုညာနဲ့မှညာနဲ့မှဟိုရှိနေရမယ်စိတ်စေစေယုတ်နေပါသောသံစိတ်စေစေယုတ်နေပါစိတ်စေစေယုတ်ကဗာတရားတော့သင်္ခါရတရားပါဘုရားနိဗ္ဗာန်ကဗာတရားတော့သင်္ခါရတရားပါဘုရားဟောနိဗ္ဗာန်ကိုပြင်လို့ရသလားရပါဘူးဗျာအဲတင်ကတတော့ပြင်လို့မရဘူးလားရပါဘူးဗျာဒကာကြီးတော့ဘာကြီးတော့တင်ကတပါဘူးဗျာအဲမပြင်မနေရင်နိဗ္ဗာန်ရောက်သွားတယ်ပြင်လို့ရှိရင်ဩတင်ကတဘုရားနဲ့လဲလိုက်ဥမာကဒကာတဲ့ခါတဲ့အဲဒီပျောက်ပြီတန်ကြာလဲတယ်ဆိုတာအဲ့ဒီတင်ခါတာကလဲတယ်ပြိဋ္ဌာသမုပ္ပါလဲတယ်ဆိုတာဒကာမကြီးတို့အပေါ်မှာလဲနေတယ်ဒကာမကြီးတို့ကညံရှိလိုက်မလဲတော့မဟုတ်ဘူးလားမှန်ပါဗျာဒကာမကြီးတို့ကဟိုဟာတွေးဒီဟာတွေးတွေးလေတော့လဲရောအဲဟိုဟာမတွေးဒီဟာမတွေးတော့အဲ့ဒီဟာကြီးကလဲလေလားမလဲပါဘူးဗျာနေဘာကြောင့်လဲတော့အဝိဇ္ဇာဝိဇ္ဇာပါဗျာဒီအဝိဇ္ဇာပြောဝိဇ္ဇာဝိမု ക്തി ပါတယ်တော့ဝိဇ္ဇာဝိမု ക്തി အဲ့လိုပထမဆုံးဖြစ်သွားတယ်တေချာသုရပြီတေချာနာပြီးတော့တေချာပြန်မာလို့ပြောတယ်ဟုတ်ကလားမှန်ပါဗျာကဲတော့ကြောင့်သာ